ိတ်ထဲမှာဖြစ်ပေါ်တဲ့အကုသိုလ်ကံက3မျိုးစိတ်ထဲမှာဖြစ်ပေါ်တဲ့ကုသိုလ်ကံက3မျိုးဒါကိုပဲမနောကံလို့ပြောတာစိတ်ထဲမှာဖြစ်ပေါ်လာတဲ့ကံတွေစိတ်ထဲဖြစ်ယူနေပဲဒုကံဟာမိမိရဲ့စိတ်အစဉ်ထဲမှာကိန်းဝတ်ပြီးတော့သွားတယ်တဲ့အကျိုးတရားကိုထုတ်လုပ်နိုင်တဲ့စွမ်းအားတွေရရှိပြီးတော့သွားတယ်မိမိရဲ့စိတ်တဏ္ဍာမှာအဲတော့အကုသိုလ်ကံစိတ်ထဲမှာဖြစ်ပေါ်လာတဲ့အကုသိုလ်ကံစိတ်နဲ့ပြုလုပ်တဲ့အကုသိုလ်ကံ3မျိုးဆိုတာဘာလို့ဆိုရင်အဘိစ္စာတဲ့ပြာပါဒတဲ့မိစ္ဆာဒိဋ္ဌိဘယ်နှခုပါလဲ3ပါဗျာ3ခုเนาะအဘိစ္စာလို့ဆိုတဲ့စကားလုံးကပါဠိစကားလုံးဖြစ်နေတယ်မြန်မာလိုပြောလို့ရှိရင်အဘိစ္စာဆိုတာသူမြတ်ပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့တဲ့လောဘစိတ်နဲ့ကြံတွေးခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ဖို့ကိုယ်ပစ္စည်းဖြစ်အောင်လုပ်ဖို့စိတ်ကူးနေတာ။ဘာနဲ့စိတ်ကူးတာလဲ။လောဘနဲ့စိတ်ကူးတာ။ဟုတ်ကဲ့လား။မှန်ပါဗျာ။အဲ့ဒီလိုစိတ်ကူးလိုက်ရုံနဲ့ပဲသူကကံအရာမြောက်သွားတယ်တဲ့။ဒါကြောင့်မနောကံပါဇက်ကထုတ်မပြောခြင်းနေလက်နဲ့မလုပ်ခြင်းနေစိတ်ကူးလိုက်ရုံနဲ့ပဲအဲ့ဒီဟာကံအရာမြောက်သွားတယ်အဘိဇ္ဇာသူမြတ်ပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့မှုဆိုရဲကြံတွဲမှုသည်ဒါလူတွေကတချို့ကပြောကြတယ်အဘိဓါများတယ်အဘိဓါများတယ်သူမြတ်အပြစ်တွေပြောတဲ့ပုဂ္ဂိုလ်အဘိဓါများတယ်လို့တချို့ကပြောတယ်အဲ့ဒါမှားပြီးတော့ပြောတာအဘိဓါဆိုတာအဲ့ဒါမျိုးမဟုတ်ဘူးသူမြတ်ပစ္စည်းကိုကိုယ်ပစ္စည်းဖြစ်အောင်စိတ်ကူးနေတာကိုယ်ပစ္စည်းဖြစ်လို့မှုကြံတွဲမှုကိုအဘိဓါလို့ခေါ်တယ်မတရားတဲ့လောဘတစ်မျိုးပဲပေါ့နော်မှန်ပါဗျာနောက်တစ်ခုကဖြာပါဒတဲ့ဖြာပါဒဆိုတာကပင်ကိုအနေထားကစိတ်ဖောက်ပြားနေတဲ့အခြေအနေတစ်ခုမြန်မာလိုပြောမယ်ဆိုလို့ရှိရင်ဖြာပါဒဆိုတဲ့တရားဟာဒေါသပဲသို့သောရိုးရိုးဒေါသမဟုတ်ဘူးဒီဒေါသကဘာနဲ့တွေးတုံးလို့ဆိုလို့ရှိရင်လူတယောက်ကမုန်းတဲ့စိတ်နဲ့တွေးပြီးဒီလူသေးသွားရင်ကောင်းမှာပဲဒုစုံတစ်ခုဖြစ်သွားရင်ကောင်းမှာပဲဒုက္ခရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးတွေတွေးပြီးတော့နေတဲ့ဖောက်ပြန်တဲ့စိတ်သဘောထားကိုသာပြာပါဒလို့ခေါ်တာရိုးရိုးသားသမီးမလိမ္မာလို့စိတ်ဆိုးတာပြာပါဒမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာရိုးရိုးစိတ်ဆိုးတာကပြာပါဒမဟုတ်ဘူးเอ๊ะดีดูปิสิตั้วยังก้าวมาเว้ยตีตั้วยังก้าวมาเว้ยตะคุกุผิดตั้วยังทุกข์ยောက်ตั้วยังก้าวมาเว้ยลูกทุกข์ยောက်สิจินเดสิทธิ์ตบอดาหาปยาบาระดีดูต้วยไล่ฐานเนี่ยเว้ยปยาบาระสุดแล้วที่มโนกันกันอย่าเหมี่ยวตั้วพี่รอ accumulate ผิดเดลูกขอระบ่สิทธิ์อเส้นเนี่ยมาเกิ้งตั้วพี่ဆိုင်တတိရှိသွားပြီအကျိုးပေးနိုင်တဲ့အနေထားတစ်ခုကိုရောက်သွားတယ်မျိုးစစ်လေးလိုအောင်သွားတာကိုပြောတာเนาะမှန်လားပါဗျာအပင်တစ်ပင်ကအသီးသီးတဲ့အခါကျတော့အဲ့ဒီအသီးထဲမှာအသီးမဲ့သွားလို့ရှင်ထိုအသီးထဲမှာရှိတဲ့အစိကလေးကရောမရင်ကျက်ဘူးလားရင်ကျက်ပါတယ်ဗျာမြေနဲ့ရေနဲ့ဆုံမိသွားလို့ရှင်အဲ့ဒီအစိလေးကအပင်ပေါက်လာတယ်ဟုတ်ကဲ့မမပဲအဲ့ဒါမျိုးလိုပဲအခုကံကြမ္မာဆိုတာစိတ်ထဲမှာဒီအတွေးလေးတွေတွေးလိုက်တာတွေကနေပြီးတော့မျိုးစိတ်လေးတစ်ဖွဲ့မိမိရဲ့စိတ်အစဉ်ထဲမှာတည်သွားတယ်သူ့မှာအပင်တစ်ခုကိုထုတ်လုပ်နိုင်တဲ့မျိုးစိတ်လေးမှာအပင်ပေါက်စေနိုင်တဲ့စွမ်းရည်တတ္တိရှိတယ်လို့ပဲအခုပြောတဲ့ဗျာပါဒဆိုတာမနောကံအရာရောက်သွားပြီးတော့အကျိုးတရားကိုထုတ်လုပ်နိုင်တဲ့ဆိုင်တတ္တိတွေသူမှရနေတယ်လို့ပြောတာเนาะမှန်လားပါဗျာနောက်တစ်ခုကဘာလို့ဆိုရင်မိစ္ဆာဒိဋ္ဌိမှန်မှရင်ရင်တွေးခေါ်မျှော်မြင်မှုမှန်မှရင်ရင်တွေးခေါ်မျှော်မြင်မှုဆိုတာဘာလို့
ေဒေါကမှာကုသိုလ်ဆိုတာမရှိပါဘူးကုသိုလ်လုပ်လေကုသိုလ်မရပါဘူးအကုသိုလ်ဆိုတာလည်းမရှိပါဘူးအကုသိုလ်လုပ်လေအကုသိုလ်မဖြစ်ပါဘူးဘုရားသခင်ဖန်ဆင်းထားတဲ့အတိုင်းဖန်ဆင်းထားတဲ့အတိုင်းဘာလုပ်လို့ဘာမှမဖြစ်ပါဘူးသူတော်ဘာဝအတိုင်းဖြစ်နေတာပါလို့ကံနဲ့ကံဤအကျိုးကိုညှင်းပယ်တဲ့အမြင်မျိုးရှိလို့ရှိရင်မိစ္ဆာဒိဋ္ဌိလို့ခေါ်တယ်။အဲ့ဒီအမြင်မျိုးကိုလက်ခံပြီးတော့ယုံကြည်မိပြီဆိုလို့ရှိရင်စိတ်ထဲမှာခုနပြောတာလိုပဲမျိုးစိတ်ကလေးဟိုင်းအပင်ပေါက်နိုင်တဲ့ဆိုင်သတိတွေတည်သွားသလိုပဲထိုပုဂ္ဂိုလ်ရဲ့စိတ်အစဉ်ထဲမှာဟောဒီမိစ္ဆာဒိဋ္ဌိဆိုတဲ့ကံအရာမြောက်သွားတဲ့သဘာဝတရားတစ်ခုဟာခိမ့်ဝတ်သွားတယ်တဲ့သက်ဆိုင်ရအကြောင်းတရားချင်းပေါင်းစုံပြီးသွားတဲ့အခါသူကလည်းအကျိုးကိုထုတ်လုပ်နိုင်ဒါလိုအကုသိုလ်မနောကံလို့ခေါ်တာဟုတ်ကဲ့လားမှန်ပါဗျာထို့တူပဲကုသိုလ်ဘက်ကနေပြန်ကြည့်လိုက်ရင်တော့ပြောင်းပြန်ပြန်ကြည့်ပေါ့အနဝိဇ္ဇာတဲ့သူများပစ္စည်းတွေကိုမတရားလိုချင်တဲ့စိတ်သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လိုတဲ့စိတ်မရှိဘူးတဲ့သူပစ္စည်းသူပိုင်ဆိုင်ပါစေဆိုတဲ့စိတ်သဘောထားလေးဟာမွန်မြတ်တဲ့စိတ်သဘောထားဖြစ်လို့သူကလည်းမနောကံတစ်ခုဖြစ်တဲ့အပြာပါဒဘယ်သူမှဒုက္ခမရောက်ကြပါစေနဲ့တတ္တဝါတွေချမ်းသာကြပါစေဆိုတဲ့အတွေ့အကြုံရောလူတွေမှာမရှိဘူးလားရှိပါတယ်ဗျာ။အေးအဲ့ဒီအတွေ့အကြုံကအပြာပါဒလို့ခေါ်တယ်မေတ္တာလို့လည်းခေါ်တယ်အဲ့ဒီမနောကံတွေကလည်းပဲကံအရာမြောက်ပြီးကောင်းကျိုးတွေကိုထုံးလုံးနိုင်တဲ့အနေအထားမျိုးရသွားတယ်။တမ္မာဒိဋ္ဌိတဲ့ကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်ကုသိုလ်ကံအကုသိုလ်ကံဆိုတာလောကကြီးမှာရှိတယ်လို့လက်ခံယုံကြည်သိမြင်တာတမ္မာဒိဋ္ဌိတဲ့ဒါကလည်းပဲမနောကံအရာမြောက်ပြီးတော့သွားတယ်ဒါကောင်းတဲ့ဘက်ကမနောကံသုံးခုထို့တူပဲအလုံးချက်ပြီးတော့ကြည့်နှုတ်ကပြောတဲ့အခါမှာ၄မျိုးကုသိုလ်ကံက၄မျိုးအကုသိုလ်ကံက၄မျိုးမန္တာကြီးပဲပြောတယ်လိမ်မပြောဘူးတယောက်နဲ့တယောက်မတက်အောင်မလုပ်ဘူးမတက်တဲ့ပုဂ္ဂိုလ်တွေကိုတက်အောင်ညှို့ညွတ်အောင်ဆက်ဆက်ပေးတယ်ဘုသူကမှမဆဲရဘူးယဉ်ကျေးတိမ်မွေးတဲ့စကားမျိုးနဲ့ပဲပြောတယ်အကျိုးမရှိတာတွေမပြောဘူးအကျိုးအကြောင်းစီတော်တဲ့စကားမျိုးတွေကိုသာပြောတယ်ဆိုတာဟောတာကုသိုလ်ပစီကံလို့ခေါ်တယ်เนาะမှန်ပါဗျာပြောနေသည့်အတွက်ကြောင့်ပြောပြီးတဲ့အချိန်ကနေစပြီး तू ကကံလန်းနဲ့မှဝင်သွားပြီတဲ့ဟောကံလန်းနဲ့မှဝင်သွားတယ်ကံလန်းနဲ့မှဝင်သွားကံမြောက်သွားပြီဆိုလို့ရှိရင် तू ကပုံရိပ်တွေကိုထုတ်ဖော်နိုင်တဲ့အနေအထားမျိုးရုပ်ပုံတော်ကိုရေးချဲ့နိုင်တဲ့အနေအထားမျိုးရသွားတယ်ပေါ့ထို့တူပဲအကုသိုလ်ဝစီကံဆိုတာပါတော့မနာဟုမပြောဘူးလိန်ပြောတယ်တယောက်နဲ့တယောက်မတက်အောင်ဂုံတိုက်တဲ့စကားတွေပြောတယ်ရိုင်းပြလို့လူနာမချမ်းသာလောက်တဲ့စကားမျိုးတွေကိုပြောတယ်အကျိုးအကြောင်းစီလျော်မှုမရှိတဲ့စကားတွေကိုပြောတယ်ဆိုအဲ့ဒီလိုမပြောပြောအောင်ပြောစီတတ်တဲ့တွန်းအားစေရနာတွေဟာဒါအကုသိုလ်ကံတွေပဲစိတ်မှဖြစ်ပေါ်လာတဲ့အကုသိုလ်ကံတွေတဲ့အဲ့ဒီအကုသိုလ်ကံတွေကလည်းပဲကံကြမ္မာအရာမြောက်သွားပြီလို့ရှိရင်သူကလည်းမကောင်းတဲ့ရုပ်ပုံတွေတွေကိုဖော်ထုတ်ပေးတတ်တယ်တဲ့နောက်ကာယကံကိုတိလက်ရောက်လောက်တာစိတ်ကူးယုံနဲ့တော့မဖြစ်သေးဘူးနှုတ်ကထုတ်ပြောယုံနဲ့မဖြစ်သေးဘူးကိုယ်ထိလက်ရောက်လုပ်ပြီဆိုလို့ရှိရင်ကတော့ကာယကံမြောက်သွားတယ်အဲ့ဒါကပါတော့ဆိုရင်ပါဏာတိပါဒသူအသက်ကိုတတ်ခြင်းတဲ့ဒါလည်းပဲအမျိုးမျိုးရှိတယ်ကောအကောင်သေးသေးတတ်တာနဲ့အကောင်ကြီးကြီးတတ်တာနောက်ပြီးတော့သူတော်ကောင်းတတ်တာနဲ့သူရုပ်မှတတ်တာဒီလိုဟာပြောခြင်းတော့အခြားကွာမှုတွေတော့ရှိတာပေါ့နော်သောတော့တတ္ထာဆိုရပဲရာပဲဖြစ်ဖြစ်အကုသိုလ်ကတော့ဖြစ်တာကြည့်ပဲအတိုင်းတာတစ်ခုမတူတာပဲရှိတယ်အေးတတ်မှုဖြတ်မှုကိုကျွလွန်လိုက်တာနဲ့တပြိုင်နက်ကံအရာမြောက်သွားပြီတဲ့ကာယကံအရာမြောက်သွားပြီသူကလည်းမကောင်းတဲ့ရုပ်ပုံတွေကိုထုတ်လို့ဖို့အစဉ်နှင်းဖြစ်သွားတယ်